မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ6ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့မန္တလေးတိုင်းမိုးကုတ်မြို့အနောက်ပိုင်းတိုက်ပွဲတွေအတွင်းမှာအကြမ်းဖက်စစ်ကောင်စီကကမ္ဘောဇဘဏ်နဲ့ CB ဘဏ်များကိုဖောက်ထွင်းပြီးတော့ငွေသားများနဲ့ကြောင်းမြတ်ရတနာများကိုယူဆောင်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ25ရက်နေ့ကနေဇွန်လ30ရက်နေ့အထိဖြစ်ပွားခဲ့တဲ့မိုးကုတ်မြို့အနောက်ပိုင်းတိုက်ပွဲကာလအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်ကကမ္ဘောဇဘဏ်နဲ့ CB ဘဏ်များကိုဖောက်ထွင်းပြီးတော့ငွေသားနဲ့ကြောင်းမြတ်ရတနာများစုစုပေါင်းတန်ဖိုးကျပ်သိန်းပေါင်း2000ဝန်းကျင်ကိုယူဆောင်သွားတယ်လို့သိရပါတယ်ဇွန်လ28ရက်နေ့မှာ TNLA မိုးကုတ်ဗျူဟာ PDF 513နဲ့ပကဖမိုးကုတ်တို့ပူးပေါင်းပြီးတော့စစ်ကောင်စီတွေတပ်ဆွဲထားတဲ့ဒေါ်နန်းကြီးတောင်စခန်းရွှေလိပ်ပြစခန်းရွှေမြဝင်းစခန်းတို့ကိုတိုက်ခိုက်ရမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့အတွင်းကြက်ပြင်ရဲစခန်းနဲ့ဘန်တွေမှာထွက်ပြေးပြီးတော့ခိုးအောင်နေခဲ့တယ်လို့သိရပါတယ်TNLA နဲ့ပူးပေါင်းတပ်ဖွဲ့များကစစ်ကောင်စီတပ်များကိုလိုက်လံရှင်းလင်းရမှာဘန်အတွင်းမှာခိုးအောင်နေတဲ့စစ်ကောင်စီတပ်များကိုတွေ့ရှိပြီးတော့ရှင်းလင်းခဲ့ရတယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီတပ်ကကမ္ဘောဇဘဏ်နဲ့ CB ဘဏ်ကရှိတဲ့ငွေသားနဲ့ကြောင်းမြတ်ရတနာများကိုဖောက်ထွင်းယူဆောင်သွားကြောင်းအထောက်အထားများကိုတွေ့ရှိခဲ့ရပြီးတော့စစ်ကောင်စီအလောင်းတအူးချင်းစီရဲ့ကြောဘိုးအိတ်ထဲမှာလည်းငွေသား350နဲ့ကြောင်းမြတ်ရတနာများကိုတွေ့ရှိရကြောင်း TNLA ကပြောဆိုထားပါတယ်။မိုးကုတ်မြို့မှာတမ69လပခလက်အောက်ခံခလာရ88ခလာရ88ခလာရ148နဲ့မိုးကုတ်ဗျူဟာတို့တပ်ဆွဲအခြေချခဲ့ပြီးတော့တိုက်ပွဲကာလအတွင်းမှာအဲ့ဒီတပ်များကကမ္ဘောဇဘဏ်နဲ့ CB ဘဏ်မှာရှိတဲ့ငွေသားနဲ့ကြောင်းမြတ်ရတနာတန်မိုးငွေကျပ်သိန်းပေါင်း2000ဝန်းကျင်ကိုဖောက်ထွင်းယူဆောင်သွားခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်နောင်ချုံမြို့နယ်နဲ့မုံမိတ်မြို့နယ်တို့မှာ1027စစ်စင်ရေးဒုတိယလှိုင်း17ရက်မြောက်နေ့မှာတိုက်ပွဲများဆက်လက်ပြင်းထန်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ9ရက်နေ့မှာမုံမိတ်မြို့နယ်လက်ခုတ်ပင်ရွာလယ်ကြီးရွာနဲ့လက်ခုတ်သားရွာအနီးတစ်ဝိုက်မှာတောင်းတမတော် TNLA PLA PDF ပူးပေါင်းတပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီတပ်စကခ21ခလာရ348ခလာရ223ခလာရ206တို့တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလျက်ရှိတယ်လို့သိရပါတယ်။အလားတူပဲနောင်ချုံမြို့မှာလည်းတောင်းတမတော် TNLA DPLA မန္တလေး PDF ပူးပေါင်းတပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီတို့ဒုံးတက်606တပ်စခန်းမှာဇူလိုင်လ9ရက်နေ့ညနေ4:50မိနစ်ခန့်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကတိုက်ပွဲဖြစ်ပွားလျက်ရှိတဲ့ဒုံးတက်606စခန်းကိုဇူလိုင်လ9ရက်နေ့ညနေ6:42မိနစ်ခန့်မှာ Jet Fighter နဲ့လေကြောင်းတိုက်ခိုက်မှု2ကြိမ်ပြုလုပ်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်ရွာငံမြို့နယ်မှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ရာစစ်ကောင်စီတပ်သား12ဦးသေဆုံးပြီးတော့လက်နက်ခဲယမ်းနဲ့မူးယစ်ဆေးဝါးများကိုတင်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ9ရက်နေ့မနက်9:10မိနစ်ခန့်မှာရွာငံမြို့နယ်ရေချမ်းရွာနဲ့ဝက်ကဘူးရွာကြားလမ်းပိုင်းတန်နေရာမှာစစ်ကြောင်းထိုးဖို့ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လှန်ရေးတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သား12ဦးထက်မနည်းသေဆုံးပြီးတော့အများအပြားပြင်းထန်ဒဏ်ရာရရှိအဲ့ဒီထိတွေ့တိုက်ပွဲဟာတနာရီ15မိနစ်ခန့်ကြာမြင့်ခဲ့တယ်လို့သိရပါတယ်။ဂျိုးပြူတော်လိုင်းတပ်ဖွဲ့ကရဲဘော်2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့အောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်သားတွေစီကလက်နက်ခဲယမ်းအသုံးဆောင်ပစ္စည်းများနဲ့မူးယစ်ဆေးဝါးများကိုလည်းတင်စီရရှိခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုဂျိုးပြူတော်လိုင်းတပ်ဖွဲ့နဲ့အမှတ်915 PDF ပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်ချေမှုန်းခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းမြိုင်မြို့နယ်မှာ PDF တပ်ဖွဲ့များနယ်မြေရှင်းလင်းရေးပြုလုပ်တဲ့အချိန်စစ်သားအလောင်းတစ်လောင်းနဲ့တနက်တလက်ကိုတင်စီရရှိခဲ့ပြီးတော့ဝက်ပုတ်ပြူစောတိရွာကပြူစောတိများကိုဖောက်ခွဲတိုက်ခိုက်ရာတအုပ်သေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ3ရက်နေ့မှာမြိုင်မြို့နယ်ဖလန်ကိုင်းရေနံမြေအတွင်းတော်လိုင်းရေးတပ်ဖွဲ့များနယ်မြေရှင်းလင်းပြုလုပ်တဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်သားအလောင်းအယိုးစုနဲ့တနက်တလက်ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်ဇူလိုင်လ4ရက်နေ့ညနေ6:00နာရီခွဲအချိန်ကမှမြိုင်မြို့နယ်ဝက်ပုတ်ပြူစောတိရွာကပြူစောတိများဟာရွာပြင်ကိုထွက်လာတဲ့အချိန်တော်လိုင်းရေးတပ်ဖွဲ့များထောင်ထားတဲ့နေမိုင်းကြောင့်ပြူစောတိတအုပ်6ရောက်ပြတ်သွားပြီးတော့အဲ့ဒီနေ့ဇူလိုင်လ9ရက်နေ့မှာသေဆုံးသွားတယ်လို့သိရပါတယ်။ကျွန်တော်တို့နယ်မြေရှင်းလင်းရေးနဲ့စစ်ခွေးအယိုးစုနဲ့တနက်တလက်ကိုတင်စီရမိခဲ့တယ်။ဒဏ်ရာရတာကိုစစ်ခွေးတွေကမခေါ်သွားဘဲနဲ့အသက်လူပြေးရတော့ထားခဲ့တာအုတ်ထုံနဲ့ကြီးစံတွေသိမ်းဆီးရမိတယ်ဝက်ပုတ်ရွာကပြူခွေးတွေကတော့မိုင်းနေမိပြီးတော့တေးတာ6ရောက်ပြတ်သွားတဲ့ကောင်တေးပြီလို့ဘာမတိလက်နက်ကြီးပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကိုမြိုင်ပကဖတရင်3တပ်ခွဲ1နဲ့အတူဘာမတိရင်း6ရင်းခွန်တပ်ပေါင်းစုတို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းမြောင်မြို့နယ်ချင်းရင်းမြစ်အတွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့စစ်သင်္ဘော2စီးကိုရော့ကတ်လက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စ
ဇွန်လ9ရက်နေ့မနက်10:00နာရီခွဲကနေပြီးတော့17:00နာရီအချိန်အထိမြောင်မြို့နယ်ကြောက်တန်းကျေးရွာတောင်ဘက်မှာချင်းတွင်းမြစ်အတွင်းမှာ AR မြစ်ဘက်ကနေပြီးတော့စံတက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်သင်္ဘော2စီးကို MSPDF တပ်ဖွဲ့ကထုတ်လုပ်တဲ့လက်လုံ rocket လက်နက်ကြီးအပါအဝင်လက်နက်ကြီးလက်နက်ငယ်များနဲ့ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ထိခိုက်ဒေဆုံးမှုကတော့စုံစမ်းနေတော့မှသူတို့လာတာက AR မြစ်မန်နွယ်နီကျွန်းဘက်ကနေပြီးတော့လာတာတိုက်ပွဲဖြစ်တာကချင်းတွင်းမြစ်ထဲမှာဖြစ်တာအခုတော့မုံရွာဘက်ချင်းတွင်းတရားဘက်ကိုရောက်သွားပြီလို့သိရတယ်။စစ်သင်္ဘော2စီးလုံးပေါ်မှာကလက်နက်ခဲယမ်းကအပြည့်စုံပဲလို့စကိုင်းခရိုင်အမှတ်4တပ်ရင်း MSPDF တပ်ဖွဲ့ကသတင်းနဲ့ပြန်ကြားရေးတာဝန်ခံလွင်ကူးကပြောဆိုခဲ့ပါတယ်။၎င်းတိုက်ခိုက်မှုကိုစကိုင်းခရိုင်အမှတ်4တပ်ရင်း MSPDF နဲ့အတူညီနောင်မဟာမိတ်တပ်ဖွဲ့များဖြစ်ကြတဲ့မြင်းကြံခရိုင်အမှတ်3တပ်ရင်းမြောင်ကြီးရွာတပ်ပေါင်းစုသွေးတောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာလက်နက်ကင်ပြူစောထီလှထေးကိုပြစ်ခတ်တိုက်ခိုက်ရာတိတ်ဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ1ရက်နေ့မနက်7:00နာရီခန့်မှာကြိုက်ထုံမြို့နယ်ကြိုက်ပိကျေးရွာကလက်နက်ကင်ဆောင်ထားတဲ့ပြည်သူ့စစ်အဖွဲ့ဝင်ပြူစောထီလှထေးကို PDF တပ်ရင်း8335တပ်ခွဲလေး UG အဖွဲ့ကရဲဘော်များကဖက်ကလိတ်ကျေးရွာကြားတဲ့လမ်းစုံဘီလျက်ခုံရှိစစ်ကောင်စီတပ်သားများနေစဉ်စစ်ဆေးရေးပြုလုပ်လျက်ရှိတဲ့နေရာမှာပြစ်ခတ်တိုက်ခိုက်ရာပွဲချင်းပြီးတိတ်ဆုံးခဲ့တယ်လို့သိရပါတယ်။တိတ်ဆုံးသွားတဲ့ပြူစောထီလှထေးဟာအကြမ်းဖက်စစ်ကောင်စီတပ်သားများနဲ့အတူနေထိုင်ပြီးတော့တော်လိုင်းရေးအဖွဲ့များတော်လိုင်းရေးထောက်ပို့များရဲ့သတင်းများကိုလိုက်လံစုံစမ်းပြီးတော့စစ်တပ်ကိုသတင်းပေးပြီးတော့ဖမ်းခိုင်းတဲ့သူဖြစ်တယ်လို့သိရပါတယ်။ဒါအပြင်ကြိုက်ထုံမြို့မှာအကြမ်းဖက်စစ်ကောင်စီရဲ့စစ်ဆေးရေးလုပ်ငန်းများမှာလည်းယူနီဖောင်းဝတ်တနက်ကိုင်းကလိုက်ပါဆောင်ရွက်ပေးနေတဲ့သူဖြစ်တယ်လို့သိရပါတယ်။ပြည်သူတွေအနေနဲ့စစ်ကောင်စီတပ်သားတွေရှိတဲ့နေရာတွေကိုတွာလာတာတွေမလုပ်ဖို့ပြောချင်ပါတယ်။ကျွန်တော်တို့ရဲဘော်တွေကတော့အထီးကိုင်းမရှိအောင်မြင်စွာနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။ဆက်လက်ပြီးတော့စစ်အာဏာရှင်စနစ်ကြာဆုံးသည့်အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့ PDF တပ်ရင်း8335တပ်ခွဲလေး UG အဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့အကြမ်းဖက်စစ်ကောင်စီတွေကငပလီရွာတွေမှာခုခံစစ်ပြင်းတဲ့အနေနဲ့ဝင်ရောက်တပ်ဆွဲနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်တောင်ပိုင်းတန်တွဲမြို့ငပလီကမ်းခြေမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုအာရခတပ်တော် AA ဘက်ကပြီးခဲ့တဲ့ဇွန်လအစပိုင်းကတည်းကထိုးစစ်ဆင်တိုက်ခိုက်နေပြီးတော့ဇွန်လ4ရက်နေ့အထိကိုတိုက်ပွဲတွေတောက်လျှောက်ပြင်းထန်နေတယ်လို့သိရပါတယ်ဇွန်လအကုန်ပိုင်းလောက်မှာတော့ငပလီကမ်းခြေမှာရှိတဲ့ခမရ966တပ်ရင်းဟာခလာရ55တပ်ရင်းနဲ့ပူးပေါင်းပြီးတော့ AA ရဲ့ထိုးစစ်တွေကိုခုခံတိုက်ခိုက်နေတာလည်းဖြစ်တယ်လို့သိရပါတယ်လက်ရှိမှာတော့ AA ဘက်ကငပလီကမ်းခြေမှာရှိတဲ့စစ်ကောင်စီတပ်ရင်းတွေကိုမနာတမ်းထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်တစ်နေ့ထက်တစ်နေ့တိုက်ပွဲတွေဟာပုံပုံပြင်းထန်လာတယ်လို့ဘေးလိုရာကိုထွက်ပြေးတိမ်းရှောင်နေတဲ့ငပလီဒေသခံတအုပ်ကပြောပါတယ်မြေပြင်မှာကတိုက်ပွဲတွေကတော်တော်လေးကိုပြင်းထန်နေတယ်ခလာရ55တပ်တွေကစုပ်လာတဲ့သူတွေကညီမတို့ရဲ့ဂျိတ်တော်ရက်ကွက်မှာသူတို့ကအခြေချပြီးတော့ခံစစ်အနေထားပြင်းနေတယ်လို့ကြားရတယ်ပြီးတော့လူနေအိမ်တွေကိုရိုက်ဖွင့်တယ်လူနေအိမ်တွေမှာနေရာယူပြီးတော့ခုခံစစ်ပြင်ထားတယ်ပြီးတော့အဲ့ဒီမှာကြံခဲ့တဲ့သူတွေကိုလည်းဖမ်းဆီးတာတွေရှိတယ်လို့သိရတယ်လေချောင်းကလည်းတော်တော်ကိုလာတယ်ပြီးတော့ရေတပ်ပေါ့နော်ဒီကွင်းဝိုင်းရေတပ်ဘက်ကနေပြီးတော့တော်တော်ကိုပြစ်တယ်လို့ပြောတယ်ကမ်းခြေတလျှောက်မှာနေဗီတွေပဲအပြည့်အဝနေရာယူထားတယ်လို့ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းမတရားမြို့နယ်နဲ့စင်ကူးမြို့နယ်ကအကြမ်းဖက်စစ်ကောင်စီလက်အောက်ခံပြူစောထီးများကိုလက်နက်ချအလင်းဝင်ရန်မန္တလေး PDF ကဇွန်လ9ရက်နေ့မှာသတိပေးထုတ်ပြန်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတရားမြို့နယ်နဲ့စင်ကူးမြို့နယ်အတွင်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံပြူစောထီးတပ်ဖွဲ့ဝင်များအနေနဲ့လွဲမာသောယုံကြည်ချက်ကြောင့်ဖြစ်စေအဓမ္မတိုက်တွန်းစေခိုင်းခံရမှုကြောင့်ဖြစ်စေပြည်သူအပေါ်မှာကျူးလွန်နေတဲ့ပြစ်မှုများကိုရပ်တန့်ပြီးတော့ပြည်သူရင်ခွဲကိုပြန်လည်ခိုးလုံရန်အကောင်းဆုံးနဲ့နောက်ဆုံးအခွင့်အရေးဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ပြည်သူရင်ခွဲကိုခိုးလုံမဲ့သူများကိုပြည်သူ့ကာကွယ်တပ်မတော်မန္တလေးကနှွေးထွေးစွာကြိုးဆိုသွားမှာဖြစ်ပြီးတော့လူဂုံတိတ်ခါနဲ့အညီရှင်းသန်နေထိုင်ခွင့်ရမှာဖြစ်ကြောင်းနဲ့ပြည်သူ့ကာကွယ်တပ်မတော်မန္တလေးဟာနိုင်ငံတကာစစ်ဥပဒေများနဲ့ကျင့်ဝတ်များကိုလေးစားလိုက်နာတဲ့တပ်ဖွဲ့ဖြစ်တာကိုအလေးအနက်သိစေအပ်ကြောင်းထုတ်ပြန်ချက်မှာပါရှိပါတယ်ပြူစောထီးများအနေနဲ့မန္တလေး PDF ရဲ့တိုက်တွန်းချက်ကိုလက်မခံဘဲအကြမ်းဖက်စစ်ကောင်စီနဲ့ဆက်လက်ပြီးတော့ပူးပေါင်းနေမယ်ဆိုပါကစစ်ကောင်စီတပ်ဖွဲ့ဝင်များကဲ့သို့ဒန်းတူတတ်မှတ်ပြီးတော့ပြည်သူ့ကာကွယ်တပ်မတော်မန္တလေးကပြက်ပြက်သားသားချေမှုန်းသွားမှာဖြစ်တယ်လို့အသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ